มิงลาวะอันนี้โมดูบล็อกการจูไล่ไปเลยจังทีนี้บล็อกเชียร์เราดูบ่เนาะยามีอันนั้นตัวเปลี่ยวตัวอะไรไหมทีนี้ก็คุณรอสังเกตสิอะไรบ่เนาะ M A L D เปลี่ยนมาตาแพนนี่เลยไอ้ดอกจังสังเกตว่าที่ power ไอ้จังอันนี้ power ไอ้จังเปลี่ยนแปลงได้ไหมบ่รู้เลยสุดหรอเปล่าอุจังรู้สีตัวจังสังเกตสุดเช่นเลยแต่ติ่งใจบ่เนาะที่ไปเลยน้ำมาเจ้าสกัดคู่สีดีไอ้ดอกแต่เขาแบบยูยูไอ้จังถ้าสาวเช่นเราปูเจียบ่အဲဆိုတော့တကယ်လို့ရှေ့မှာဖမ်းနေလို့ရှင်ဗျာအတန်းကြီးကြားနေဒီကောင်လေးကိုအစာကျွေးမလို့ခေါ်တယ်လို့မျိုးဖြစ်နေမယ်အဲအဲ့တော့အဲ့တော့ပြန်ချိမ့်မယ်ပေါ့နော်အဲဆိုင်ကစီးနေညီကိုကြီးလည်းအဲ့လိုပဲဟိုသတိပေးချင်တာပေါ့နော်ရှေ့ကိုကြိုကြည့်ပြီးတော့အချိန်ကိုဖြည်းဖြည်းမောင်းအဲ့လိုမှပဲရမှာပါကျွန်တော်တို့အခုရက်တည်းက9လပိုင်းအစ9လပိုင်းအစတွေကစီမံကိန်းသူတို့စီမံချက်တွေပါညာရင်းနဲ့အဲ့လိုမျိုးတော်တော်ဖမ်းတာပါโอ้มาพั้นผู้ในญาติเลยพั้นเลยป่ะเนาะอ๋อไอ้ตัวทีนี้วิดีโอนี้ล่ะลงตาปิจนไอ้ตัวชิ้นเนี่ยหาเลยเอาเมียนๆๆลงไล่มั้ยပြောရင်းဆိုရင်လည်းမှတ်တုံးလမ်းမှာဂိတ်ဟောင်းမှတ်တိုင်မှာဖမ်းနေပါပြီအဲ့တော့ပါဝါအိတ်ဇောကိုအော်အိတ်ဇောပြောင်းပြီးသွားပြီအတန်ကတော့ငြိမ်သွားပါတော့ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ power ไอโซเนี่ยဗျာတကယ်လို့ရှေ့မှာဖမ်းနေရရှေ့မှာဖမ်းနေဆိုလို့ရှိရင်လည်းအဲ့လိုအဲ power ไอโซပါလို့ရှိရင်အတန်ကဖိုးရှေ့မှာလေးကကြားရတယ်အဲ့တော့ဟိုไอโซလေးပြောင်းတော့မတိမတာလေးပြန်လှည့်ခြင်းလှည့်ပြေးလို့ရတယ်ဗောနော်အားကြောင့်မလို့ဆိုင်ကစီးရဲ့ညီကိုလေးအခုလာတယ်အခုရက်ပိုင်းနေတော်တော်လေးကို view site ပါအများကြီး view site ကြပါအဲကျွန်တော်အဲ့လိုပဲသတိပေးလို့ရရင်ပေါ့နော်လမ်းမှာလည်းတွေ့လို့ရှိရင်တော့ကျွန်တော်ဖမ်းနေရဆိုလို့ရှိရင်အများအော်ပေးရသတိပေးပါရယ်โอเคကျွန်တော်လုတ်ပြရလေးအစင်ပေးလို့ရှိရင် like and share လုတ်ပါပြီပေါ့နော်ကျေးဇူးပါ